matriculation o level ပြီးထိုင် ဇာတ်နာ ကျောင်း သူ အနေနဲ့ ကနေဒါ မှာ တရိုက် တက်ရောက်နိုင်မဲ့ university 9 ခု so 8 ကျောင်း တွေ ကတော့ university of alberta university of victoria toronto metropolitan university simon fraser university wilfrid laurier university university of lethbridge နဲ့ university of manitoba တို့ ပဲ ဖြစ် ပါ တယ် so matriculation o level ပြီးထိုင် ဇာတ်နာ ကျောင်း သူ အနေနဲ့ 8 ကျောင်း တွေ မှာ အရင်ဆုံး foundation တက်ဖို့ လိုပါ တယ် so သူတို့ နိုင်ငံ မှာ တော့ foundation ကို university transfer program utp လို့ ခေါ် ပါ တယ် so ဒီ program ရဲ့ duration ကတော့ 8 လ ကြာမြင့်တာဖြစ်ပါတယ်။ tuition fees အနေနဲ့ကတော့တစ်နှစ်ကို Canadian dollar 2000 နဲ့ပြီးတော့မှ Canadian dollar 4000ကျားမှရှိပါတယ်ရှင်။ so canada မှာအကြောက်ချတာနဲ့ပတ်သက်ပြီးတော့မှအသေးစိတ်သိချင်တာရှိရဆိုလို့ရှိရင်တော့အဲ EVS office မှာလာရဆိုဆက်နိုင်ပါတယ်ရှင်။ဒီမှာတော့ expert education ရဲ့ education counselor အစတာဖြစ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်။